လို့တရရလဆိုတခါတော့ကတိုင်းပြည်တပြည်ကဘယင်ကြီးတပါးမှာသားတော်နှစ်ပါးရှိတယ်သားတော်အကြီးဖြစ်တဲ့အတဝကပညာဉာဏ်ပြည့်ဝပြီးနေရာတကာမှာစနစ်တကျလောက်တတ်တယ်သားငယ်ဖြစ်တဲ့ကလစ်ဘွားကတော့အတုံးဖြုံကြီးလွန်တဲ့ကွယ်အာရူဘတ်ခမည်းရလရဲ့နာပစ္စည်းပြလေဟုတ်ကဲ့ရှင်သားဒီလက်စုတွေကိုအရှင်သားအတွက်အထူးရည်ရွယ်ပြီးသုံးလုံးထားတာပါတော်တော်လေးရမြောက်တာပဲကြောက်ဖိုးခါယူလိုက် ကျေးဇူးပါပဲအရှင်တားလေးအရှင်တားလေးနောက်တဆွေတင်းကားတက်ရလိုပါသေးတယ်အိုးဒါဆိုခဏဆောင်အောင်နော်အက်ဒဝါဘင်းငါ့ကိုရွှေတင်းကားတရာလောက်ကြီးနိုင်မလားဒါပေမဲ့ကမဲတော့ငါတို့ကိုရွှေတင်းကားတစ်ထောင်စီပေးထားတာမကြသေးဘူးလေငါအသုံးပြလိုက်ပြီကွာသုံးလိုက်ပြီဟုတ်လားတနားရီတော့မကြပါလားကလေးဖိုးရအခုဘုမကုန်းသေးအီးဆောင်နေတယ်ကွာ ဒူပုံပေါ်ရတဲ့လက်စွပ်တွေလက်ဖက်တွေကိုမင်းလည်းလာကြည့်လိုက်ပါလားမင်းလည်းနည်းနည်းလောက်ဝယ်ပြီးအဖေးအောင်လေမင်းကတော့လေတော်တော်လေးကိုခက်ပြီးကလေးဖိုးရပုစံချီးပါအကိုရငါတို့ကဘယင်းသားတော်တွေပဲလေငါတို့ကမင်းသားတွေပဲရွှေမရှောင်းငွေမရှောင်းပါဘူးကွာမင်းသားအရွက်ခါသူ့ညီတော်ကိုရွှေရင်းကတရာထုတ်ကြည့်လိုက်တယ်ဒါပေမဲ့လေသူ့ညီတော်တရာဒီလိုအသုံးပြဆက်ကြီးနေအောင်မယ်ဆိုရင်နန်းတော်ဘန္
ုရင်နန်းတော်ဘာနာတိုက်တဲ့ကကလစ်ဖို့ကြောင့်ရွှေတွေကိုခန်းသွားနိုင်တယ်။မင်းပြောတာမှန်တယ်။မင်းအောင်သူ့မဆုံးပါဘူးလား။ဘရင်သားတော်တွေဆိုတာရွှေမရှာဘူးငွေမရှာဘူးလို့သူကပြောတယ်ခမဲတော်။ဟုတ်။ဒီကောင်ကတော့ဘလို့မှနားဝင်မှာမဟုတ်ဘူး။မင်းသားကလစ်ဖို့ငါရဲ့ရှေ့တော်မောက်ကိုတွင်းလိုက်စမ်း။ရှိတော်မောင်ရောက်လာတဲ့မင်းသားကလစ်ဖို့ကိုဘယင်ကြီးကိုယ်တိုင်ဆုံးမတော့တဲ့ရှင်ရီကြောင့်ဘာလို့လို့အဟုတ်ဖြစ်တယ်လို့မင်းကထင်တာ ው ရွှေမရှိရင်ဘယ်လောက်ဒုက္ခရောက်တယ်ဆိုတာကိုမင်းနားလဲဖို့အချိန်တန်ပြီကွာကျွန်တော်မျိုးလုံးဝနားမလည်နိုင်ဘူးခမဲတော်အမင်းကိုရွှေတင်းကားတစ်ထောင်ပေးလိုက်မယ်ဒလအတွင်လောက်အောင်သုံးရမယ်တကယ်လို့အများဒလမပြေခင်ပုံသွားခဲ့ရင်တော့နန်းတော်ကနေနှင်ထုတ်ခံရမယ်ငွေမရှိရင်ဘယ်လောက်ထိမျက်နှာငယ်ရတဲ့အကြောင်းမင်းတိလာတဲ့တနေ့ရွှေရီထက်တော်အဖိုးတန်တဲ့အရာတွေရှိသေးကြောင်းမင်းတိလာတဲ့တနေ့ကျမှနန်းတော်စီကိုပြန်လာခဲ့ရမယ်ခမဲတော်ရဲ့သဘောပါပဲဘယင်ကြီးဟာမင်းသားကလစ်ဖို့ကိုရွှေတင်းကတထောင်ထုတ်ပေးလိုက်တယ်ဒါပေမဲ့မင်းသားဟာထုံးစံအတိုင်းတလားမပြည့်ခင်မှာပဲအားလုံးကုန်အောင်ဖြုံးပြစ်လိုက်ပြန်တယ်ဒါကြောင့်သူဟာနန်းတော်ကနေနှင်ထုတ်ခံရတော့တာပေါ့နန်းတော်ကအထက်သူ့လက်ထဲမှာတော့မင်းသားအတွက်ပေးလိုက်တဲ့ရွှေတင်းကလေးပြားပဲပါလာခဲ့တော့တဲ့ခမဲတော်တခြားနေလာမရှိတော့ဘူးလားဒီလိုလို့တော့သူ့အတွက်ကောင်းပါလေကလစ်ဖို့ကကျင်တာတက်တဲ့နှလုံးသားရှိတယ်အဲ့ဒီနှလုံးသားသူ့ကိုကောက်ွယ်ပေးလိုက်မယ်ပြီးရင်ပညာဉာဏ်ပြည့်စုံတဲ့လူတယောက်အနေနဲ့ပြန်ရောက်လာလိမ့်မယ်မင်းသားကလစ်ဖို့ဟာတိုင်းပြည်အစွန်အဖျားဒေသတစ်ခုကိုရောက်ရှိလာတော့တယ်လမ်းမှာအတန်တတန်ကိုကြားလိုက်ရတယ်ဟေးတနားစရာတလိမ့်ဆန်လေးကိုမရိုက်ပါနဲ့ဒီကြောင်စုတ်ကလင်းထဲကနှုတ်တွေအားလုံးတောက်သွားတယ်လေအခုငါတောက်ဖို့မကြိုင်တော့ဘူးငါ့ကိုအကောင်းချုံမပေးဘူးတော်ရှုပ်တဲ့ကြောင်ဒီကြောင်လေးကိုကျုပ်ကိုရောင်းပါလားဘယ်လောက်ပေးရမလဲရွှေနေကတပြားပေးရမယ်လောကမလျှော့နိုင်ဘူးချော့ဒီမှာကဲကြောင်လေးကြီးမင်းကလွတ်ကျော်သွားပြီမင်းကိုရိုက်မဲ့သူမရှိတော့ဘူးကျွန်တော်ခင်ဗျားနဲ့တူလိုက်ခဲ့ပြရစေကောင်းပြီလေလိုက်ခဲ့လေဒါပေမဲ့မင်းကိုချွေးစီရတော့ဘာမှမပါဘူးနော်ခင်ဗျားဒီမှာဂျင်နာတက်တဲ့နှလုံးသားရှိနေတာပဲဒါဆိုရင်လုံလောက်နေပါပြီရှေ့ဆက်လျှောက်လာတော့ရှေ့ဆက်လျှောက်လာတော့လေခွင်းပြင်ကြီးတစ်ခုအယောက်မှာဒေါသထွက်နေတဲ့လေသမားတဦးကိုတွေ့ခဲ့ရတာပေါ့တော်တော်မသိတတ်တဲ့ခွေးပဲဘာဖြစ်တာလဲဗျတနားစရာတလိမ့်ဆန်လေးကိုမရိုက်ပါနဲ့ငါသီးနှံတွေအားလုံးငှက်တွေစိတ်လို့ကောင်းပြီဒီခွေးကငှက်တွေကိုမချောက်ဘူးလေခွေးလေးကခြေောက်နာနေလို့ပါဒီခွေးလေးကိုကျွန်တော်ဝယ်မယ်ဗျာဘယ်လောက်ပေးရမလဲရွှေတင်းပြတပြားပေးရမယ်မလျှော့နိုင်ဘူးလျှော့ဒီမှာခုချင်းရစားပြီးလွတ်လပ်သွားပြီခွေးလေးရေကျုပ်ခင်ဗျားနဲ့တူလိုက်ခဲ့မယ်ကောင်းပြီလိုက်ခဲ့လေဒါပေမဲ့မင်းတို့ချွေးကိုဘာမှမပါလောက်ဘူးနော်ခင်ဗျားကကျင်နာတက်တဲ့နော်သားပိုင်ရှင်မဲ့လေဒါဆိုလွတ်လောက်ပါတယ်သွားစို့ရှေ့ကိုနည်းနည်းဆက်လျှောက်လာချိန်မှာတော့လူတစ်ယောက်ဟာပိတ်ဆော့အနေနဲ့အုပ်ထားတဲ့ချင်းတစ်ခုကိုကန်ရင်ရှောက်လာတာကိုမင်းသားကတွေ့လိုက်ရတယ်သူဝိနာကဖြတ်သွားချိန်မှာတော့အော်တာတတန်ကိုကြားလိုက်ရပြန်နေ။ကြောက်ကိုကဲကြပါဦး။ဟေးအထင်းကဘာထည့်ထားတာလဲ။မ
แม่งอ่ะบ้าหรอมะรู้เลยแหละอะแล้วสรเอาจี้จินแล้วบ่าดีเจ็ดตัวยวยเลียวลุบไปไล่บ่างั้นสรกางเกงมาเปลี่ยนตั้นนี่ล่ะเว้ยกางเนี่ยเอาอีเน้มาลองน้าบ่บ่ฮู้ลิดาวโหชวยเน็งก็ตะเปียไปเหมือนสรดีแง่กูลุบไปเหมือนลิแกแม่นบ่ลอลอมะเลเชยอยู่ว่ะดีตะนาซีอ่ะเจ็ดตัวยวยเลียวอะกูเว้ยลุบไล่ดอเนาะเม้นตั้วลุอย่าเปลี่ยนตั้นตั้วไล่บ่าเนาะจนอขะเมียเน่เว้ยไล่แค่ไปอ่ะสิเฮ้ลุอย่าบ่าเด้ ทำไมไม่ช่วยเสียบ้างเปล่าเนาะเค้ายังก็จินตนาตะเนนโลดไปใช่มั้ยเลยถ้าสรุปแล้วเปล่าเด้ทอสุเมนาลีหาไม่สวยติดในอึดูคยิสละแกเลยชื่อกูยောက်ลาတော့มวยเลยมันเสียตะอูเนี่ยส่งเนี่ยนี่มวยเลยมาป่ะมั้ยจีมะล่ะกอลีจม้าจะไปเป็นมันไม่เคยไหนเนาะวูจม้าเอาเกยจ้าว่าเฮลูมวยตะกองชิ้นเนี่ยมาดีโลแท้ๆอ่ะยัดใส่อ่ะจ้าบาเลยเปีย ตัวลุบไปไล่ป่ะดีมวยเล้ก็ลุบไปเสียจริงเนาะแม่งาก็อเนซุอยชวยนิงก็ตะเปียรอไปมาย่ะแม้จ้ะแกมวยมาลีตั้วลุยะตั้วรอจม้าชินนิไลค์แค่บ่แม้จินนันตะติชิงก็เจซุซะเปียซิเจซุซะเสียมรู้บ่อูเมษุลีเยไม่เอาจม้ามีบ่ฤษีหยาก็ไลค์แค่บ่จม้าอภีก็บ่ลุจินเล้ลุชิงก็มีเด้อะคะ ตัวเวทาเรลัสโกชิตองสุไลบ่ามวยมาลีเยทูซันเนสกาตันโกจ้าไล่ยะเดคะเมนนาฮาอั้นอาเต็นทัวรอเดดาใบแมเลมวยมาลีคอเรนาโกไลโพซ้องเพ็ดไลเดตรูฮาตองโกตะคูเยออกฉีมาชิเยกูจีตะคูเรโกย่าลาเกจาเดมวยมาลีฮาอะเย็นเวนทัวปีตุภะเก็งโกผิดจ้างกงเซเปาะเปาะไลเดปิรอมามินนาโกกูเรโกคอไลดอราบอกวยเมียงอัตตะมีเยตะกูเกไลดาเบงาเมียงบาเปียนเปียามะเล ดูด้าเดียวเอซานาซิงเนี่ยจุกกุญญีเก้ดาบ่ามาเปลี่ยนเบี้ยเสียมะรู้บ่าวเปียเจซุบ่าเมียจินน่ะดัดดะนะล้องตาไปชิมเมดาจ่องงาก็ลุลุลั่นๆเนี่ยเจซุซะชินน่ะบ่าเมอะลูชื่อเดอะยาอูตางาอูเปียวดาซอยิงแล้วจนเอาขะมะก้าวบ่าวละซุลีโอไปลุยะมะล่ะงาดีละซุกูเบรุงงามาจุกแก่บูดาบ่าวบูดาใบแม้แลกะดีอ่ะกะดีบ่าวเบ้ลี ยูไลบ่าตุ้มมาอยู่รอตริธาเนาะดูอ่ะดีเลสโกโหลจินโหลไล่ชาနေတာနှစ်ပေါင်းများစွာကြာပြီမင်းသားဟာငွေမလေးရဲ့အမှားစကားကြောင့်သာလက်စုပ်ကိုတန်းစုပ်လိုက်ရတာဖြစ်ပေမဲ့ဒီလက်စုပ်ကိုဘယ်လိုအသုံးချရမှာမသိခဲ့ပါဘူးသူစိတ်ကူးထဲမှာတကယ်လို့ဂျင်နေတာကတော့ရွှေတွေပဲဖြစ်ပါတယ်ဒါပေမဲ့သူ့ဟာဘာမှမပြောခဲ့ပါဘူးပါလာတဲ့အိတ်ကိုဖွင့်ပြီးအထဲကပါမုံလေးတွေကိုစားဖို့ထုတ်လို
စားတာကိုမင်းတို့အားလုံးသိပါတယ်မင်းတို့ပဲစားလိုက်လေကွာဒီလက်စွပ်မှာရှင်စွတ်တောင်းလိုက်ပါဒါလက်စွပ်ပဲလေစားကြပြင်းမိမဲ့စပုံမှုမှမဟုတ်တာအခုပဲစွတ်တောင်းလိုက်တော့စားကြတောင်းအောင်မလားစားရစွတ်တောင်းလို့ရပါတယ်ခုလုံးလုံးစေတော့စားစရာပဲတောင်းပါရတာအရှိဆုံးမုံချိုတွေကိုငါလိုချင်တယ်ကွာငါအတွက်တော့ပူတင်းပူပူလေးပေါ့ကြောင်လေးအတွက်ကစတော်ဘယ်ရီနဲ့မလိုက်ကျက်တူရီအတွက်ကတတိနဲ့ဖဲစေးတွေခွေးလေးအတွက်ကတော့ဘစ်စကွတ်တွေရောပေါ့မင်းအတွက်ကကျမကစားပြီးပါပြီကျေးဇူးပါပဲဒီတော့ငါလိုချင်တာကစားကြရတွေရောက်လာပြီပဲရတာရှိမဲ့ပုံပဲခုကျမပြောတယ်လို့တော့ပါဒီနွားနုပလင်းလေးကိုသေချာသိမ့်တာပြီလက်စော့စီမှာလူရကိုဆူတောင်းနိုင်ပါတယ်ကျေးဇူးပါပဲမိတ်ဆွေလေးရယ်မင်းသားလေးနဲ့တရိတ်ဆန်လေးကောင်တို့ဟာခရီးဆက်ထွက်လာကြတယ်သူတို့စီမှာလူတိုက်ရလက်စွပ်ရှိနေတဲ့အတွက်ဘာကောင်မှပူစရာမလိုပါဘူးလက်စွပ်ကသူတို့ကိုစားစရာပေးတယ်နေစရာပေးတယ်အေးဆက်တဲ့ညတွေမှာအိပ်ဖို့စောင့်နေပေးတယ်စသည်ဖြင့်အားလုံးပေါ့ဒီလိုနဲ့ခရီးနှင်လာကြရင်ရဲမတ်တူကစင်ညာချက်တစ်ခုထုတ်ပြန်နေတာကိုကြုံခဲ့ရတယ်ရှင်မင်းကြီးကမိတ်ထုတ်လိုက်ပါတဲ့ပင်လေပင်ကြီးလေမှာရွှေနှန်းတော်ကြီးတစ်ခုကိုညာတွင်းချင်းတိဆောက်ပေးနိုင်တဲ့မြည်သည့်နူသောအမဆိုးမင်းသမီးလေးနဲ့လက်ထပ်ပေးမှဖြစ်ပြီးတော့တိုင်းပြည်တစ်ခုကိုလည်းခွဲဝေပေးမှဖြစ်ပါတယ်တော်တူးစားနဲ့အမိတ်ပါပဲဒါဟာမကောင်းဆိုးရမှန်တဲ့တစ်ခုခုကြောင့်ပဲဖြစ်ရမယ်မဟုတ်ရင်ဘယင်ကြီးကဘာကြောင့်မဖြစ်နိုင်တဲ့စေကုံမှုကြီးကိုလုံးမလဲကွဓာပေါ်ဒီမန်နာကငါလက်ချက်ပဲလေဒါမှမွန်လက်စုပ်ကိုရမှာပေါ့ဟာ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 လူတိုက်ရလက်စုပ်ရဲ့အစွမ်းနဲ့သာဆိုရင်ဒီစိန်ခေါမှုကဘာမှမပြောပါတော့ပါဘူးမင်းသားဟာဘယင်းရှိတော်မောက်ခစားပြီးနန်းတော်ကိုသူ့ဆောက်ပေးနိုင်ကြောင်းရှောက်တင်လိုက်တယ်
ဒီစိန်ခေါ်မှုကိုညာရင်းခြင်းမဲ့ကျွန်တော်မျိုးဆောင်ရွက်ပေးနိုင်ပါ रे မောင်မင်းတေချာရဲ့လားတေချာပါ रे မင်းကြီးမင်းသားကိုပင်လယ်ကမ်းဆက်စီခေါ်သွားကြတယ်ညာရောက်တော့သူဟာအေးအေးချမ်းချမ်းအိတ်ဆက်ခဲ့တယ်လူတိုင်းကသူ့အတွက်စိတ်ပူနေကြတာပေါ့မနက်အာရုံတက်ချိန်မှာသူနိုးလာပြီးဒေါက်တာရလက်စွပ်စီမှာဆူတောင်းလိုက်တဲ့အခါသပခံထားတဲ့ရွှေနှန်းတော်ကြီးဟာပင်လယ်ပြင်ရဲ့အလယ်မှာဘွားကနေပေါ်ပေါက်လာတော့တဲ့အဲ့ဒါကိုအဆောင်ရောင်ဆောင်ထားတဲ့ဆုံးမကြီးကမြင်သွားတဲ့ဒီလက်စွပ်ပဲငါသိရပေါ့အခုကစပြီးငါအဲ့ဒီလက်စွပ်ကိုမရရအောင်ယူတော့မယ်မင်းသားနဲ့မင်းသမီးတို့ဟာဖြောရှင်စွာလက်ထပ်ပြီးရှင်နှန်းတော်ကြီးရဲ့မှာစတင်နေထိုင်ကြတယ်ဆုံးမကြီးကလည်းလက်စွပ်ကိုယူဖို့အကြံထုတ်နေတဲ့ကဲအခုတော့အခွင့်အရေးရသွားပြီဆုံးမကြီးဟာသူ့ကိုယ်သူအဖွားကိုတရားအဖြစ်ဖန်ဆင်းပြီးပင်လယ်ကမ်းဆက်မှာတောင်တင်လာတဲ့ဒုက္ခသည်တို့အဖြစ်ဟန်ဆောင်လိုက်တယ်။သဘောကောက်တဲ့မင်းသမီးကလည်းသူ့ကိုနန်းတော်ရဲ့ဝင်ဝင်ပေးလိုက်တယ်။အရှင်မင်းသမီးလေးဒီနန်းတော်ကြီးဟာအရှမ်းကိုကြီးကျယ်ခမ်းနားလာတာပဲ။ဒါပေမဲ့ထလောက်ကြီးမားတဲ့နန်းတော်ကြီးမှာဘာကြောင့်အစီကံတွေမထားတာလဲ။အော်စမတော်အစီကံမလိုပါဘူး။မင်းသားလေးမှာရှိတဲ့လူတိုင်းရလက်စွပ်ကအားလုံးကိုဖြည့်ဆည်းပေးတယ်။အရေးလက်စုပ်ကိုကျမကိုခဏလောက်ပြပါလားမြင်မြန်လေးစိတ်တော့မရှိပါနဲ့နော်ကျမခင်မုံကအရေးလက်စုပ်ကိုသူ့နဲ့မကွာစောင့်နှားတာလေကြည့်ကျင်နေဆိုရင်တော့သူပြန်လာတဲ့ထိဆောင်ဝေးမှာကြည့်လို့ရမယ်မင်းသားလေးစီကနေဒီလက်စုပ်ကိုခိုးဖို့ဆိုတာတော်တော်ကြီးခက်ခဲလိမ့်မယ်နောက်ထပ်နီလန်တစ်ခုကြံမဖြစ်တော့မယ်မဖြစ်ဘူးလေလက်စုပ်ကိုမင်းနဲ့အတူနန်းတော်ထဲမှာပဲထားတင်တာပေါ့ဘာကြောင့်လဲပင်လယ်ထဲကြပြောက်သွားရင်ဘယ်လိုလုပ်မလဲနန်းတော်ထဲမှာပဲမင်းနဲ့အတူတူထားလိုက်တာကပို့ပြီးတော့မလုံခြုံပြီဘူးလားရှင်ပြောတာမှန်နေသူပြန်လာတဲ့အခါပြောကြည့်လိုက်မယ်အဲ့ဒီညမှာပဲမင်းသားပင်လယ်ပြင်ကိုထွက်တဲ့အချိန်မှာမင်းသမီးကလက်ဆက်ကိုသူ့နဲ့အတူနန်းတော်ထဲမှာတင်ထားခဲ့ဖို့မင်းသားကိုခွင့်တောင်းလိုက်တယ်မင်းသားကလည်းလိုလိုလားလားပဲသဘောတူခဲ့ပါတယ်နောက်တနေ့မနက်မှာမင်းသားဟာလက်စွပ်မပါပဲပင်လယ်ထဲကိုထွက်ခွာသွားတော့တယ်မင်းသားထွက်တာကိုမြင်တဲ့အချိန်မှာဆုံးမကြီးကမူလအပြင်ပြန်ပြောင်းပြီးမင်းသမီးစီကနေမှော်လက်စွပ်ကိုဆွဲလုယူလိုက်တော့တာပေါ့လူတိုင်းရလက်စွပ်ရေနင်းငုံကတသက်လုံးလိုက်ရှာလာတာအခုတော့တွေ့ပြီပေါ့ဟဲ့နင်းငုံရှာဖို့ဒီတိုင်းပြည်ကြီးကိုတော့ငါစိန်စာတိုက်ခဲ့ရတာလေလူတိုင်းရလက်စွပ်ကိုငါပိုင်သွားပြီနင်းယောက်ျားပြန်လာရင်လဲဘာတွေဖြစ်ခဲ့လဲဆိုတာလုံးဝမသိစေရဘူးပင်လယ်ပြင်ကနေမင်းသားပြန်ရောက်လာတဲ့အခါမှာတရိတ်ဆန်လေးတွေပြောပြလို့ဖြစ်ချန်းကုန်စင်တိလိုက်ရတဲ့မင်းသမီးလေးပန်းထားတဲ့နေရာကိုကျုပ်တည်တယ်ဟေးမင်းမင်းငါ့ကိုအဲ့နေရာလိုက်ပြဒီနေရာသွားဖို့ကအရန်အနေများလို့နဲ့နော်ဆုံးမအကြီးစီးမမော်လဲဆူရှိနေတာကိုမင်းတို့မမေ့ကြနဲ့နော်ကိုကြီးကပြောတာမှန်တယ်ဆုံးမကြီးကမော်လဲဆူစွာကိုနဲ့ရမရှာဘူးလို့မပြောနိုင်ဘူးလက်စကိုကျွန်တော်တို့ယူလာပေးပါမယ်ဆုံးမကြီးကမင်းသမီးကိုချုပ်ထားတဲ့နေရာကိုစက်တူရီလေးကလမ်းပြပေးတယ်ပထမဆုံးမွေမာလေးကမင်းသမီးရှိတဲ့နေရာကိုချင်းကပ်သွားတယ်ဒီညတော့ဒိန်ငယ်စားချင်တယ်လို့တောင်းဆိုလိုက်ပါပြီးရင်ဒိန်ငယ်အပေါင်းအစတွေကိုကုနေရနားလေးမှာပြင်ပြထားလိုက်ပါနော်ကောင်းပြီမင်းသမီးဟာညစာအတွက်ဒိန်ငယ်စားချင်တယ်လို့တောင်းဆိုလိုက်တယ်။ပြီးတော့ဒိန်ငယ်အပိုင်းအစလေးတွေကိုဂူနယံလေးနားမှာမသိမသာလွှတ်ပစ်ထားလိုက်တယ်။အဲဒီညမင်းသမီးနဲ့ဆုံးမကြီးတို့အိပ်ပျော်နေတော့ကျွတ်တွေထွက်လာပြီးဒိန်ငယ်ကိုစားတဲ့အခါအသစ်ချောင်းနေတဲ့ကြောင်လေးကကျွတ်ကိုဖမ်းပြီးဆုံးမကြီးရဲ့နှကောင်းဝမှာကျွတ်မီးနဲ့တိတ်ထားလိုက်တဲ့။ဆုံးမကြီးကလည်းနှကောင်းရလို့နှာချီလိုက်တဲ့အခါဗစက်ထဲကလက်စွပ်ကထွက်လာပါလေရော။ကျွတ်တူကြီးကလက်စွပ်ကိုကောက်ချပြီးပြန်ပြေးသွားတယ်။အဲဒီအခိုက်မှာခွေးကမင်းသမီးလေးကိုလှုပ်ပေးလိုက်တယ်။မွေမကလည်းဆုံးမကြီးမလိုက်လာနိုင်အောင်ဟန်တာခြောက်လှမ်းလိုက်တဲ့။သူတို့အားလုံးမင်းသားလေးနဲ့ပြန်တွေ့သွားကြတော့တာပေါ့။ဒီတိုင်းပြည်ကြီးအပေါ်ဆုံးမကြီးကြိုက်ထားတဲ့မကောင်းတဲ့မောပညာနဲ့ချင်းစာတွေအားလုံးထာဝရကွယ်ပြောက်သွားပါစေ။ငါကမဲတော့ပြောတော့အခုတော့ငါနားလေသွားပါပြီ။ဘာလဲလဲ။ငါမှာရွှေငွေစည်းစိမ်တွေအပြည့်ရှိခဲ့ပေမဲ့မင်းမော်အန်ဒီမကြိုက်ရအောင်မကာကွယ်ပေးနိုင်ခဲ့ဘူး။ငါမိတ်ဆွေတွေငါရဲ့ငွေတွေကတော့မကူညီနိုင်ဘူး။ဘရင်သားတော်ဖြစ်ခွင့်ရခဲ့တဲ့ငါဘဝရဲ့တစ်ချက်လုံးမှာ
ငွေနဲ့ဝယ်လို့ရတဲ့အရာတွေကိုပဲငါအလေးထားခဲ့ပြီးတော့ငါ့ကိုချစ်တဲ့လူတွေကိုတော့ဥပိ္ပခပြုတ်ခဲ့မိတယ်။ချော်ရှင်မှုကိုငွေတွေပုံပေးပြီးတော့ဝယ်ယူလို့မရပါပဲ။မိတ်ဆွေစစ်တယောက်ရဲ့ချစ်ခင်မှုကဘဝကိုအလင်းပေးနိုင်တယ်ဆိုတာကိုငါသိလိုက်ရပြီ။နောက်ပြီးငါမှမင်းတို့ငါရောက်ပြင်ငါ့ကိုချစ်တဲ့ခမဲတော်နဲ့နောင်တော်ပါရှိသေးတယ်လေ။ငါ့ဘဝမှာငွေကြေးရမလိုတော့ပါဘူး။ဒီမော်လက်စွပ်ကိုမင်းရဲ့ခမဲတော်စီပြန်ပေးလိုက်ပါ။သူပိုင်ဆိုင်တဲ့ပစ္စည်းဖြစ်လို့ပါ။နောက်ဆုံးမှာတော့မင်းသားကလေးဖို့ဟာပညာဉာဏ်နဲ့ပြည့်စုံတဲ့လူတစ်ယောက်အဖြစ်အိမ်ကိုပြန်လာနိုင်ခဲ့ပါပြီ။လူဘဝရဲ့တန်ဖိုးအစစ်အမှန်ကိုနားလည်ခဲ့ပြီးတော့သူချစ်တဲ့ခမဲတော်ရဲ့နောင်တော်ရဲ့မင်းသမီးလေးရဲ့သူ့မိစေတရိတ်ဆန်လေးတွေနဲ့အတူအသက်ထက်ဆုံးပျော်ရွှင်စွာနဲ့အသက်ထက်ဆုံးနေထိုင်သွားတော့တဲ့ကွယ်။